မင်္ဂလာပါခင်ဗျာ Chess Naru Channel အနေနဲ့ပြောကြိုဆိုပါရစေဒီနေ့မှာတော့ CCC Rapid Tournament 26 Round 2 Top Games League ကို review လုပ်သွားပါမယ်ပထမဆုံးပွဲအနေနဲ့ကတော့ Bot 4မှာစားခဲ့တဲ့ဖြူဘက်ကကိုနိုင်ခန့်ရဲ့နှစ်ဘက်ကကိုမွန်ဘီကိုပွဲကိုရွေးချယ်ထားပါတယ် E4 C5 ဒီပွဲမှာတော့ E4 ကိုတုံ့ပြန်နေတဲ့ကနာမည်အကြီးဆုံးနဲ့အသုံးအများဆုံးဖြစ်တဲ့ Sicilian Defense ကိုတွေ့ရပါတယ် Knight F3 D6 C3 ဖြူက D4 တတ်တဲ့ Open Sicilian ကိုမြွေပန်းနဲ့ C3 ရင်တတ်တဲ့လာပင်ကိုရွေးရပါတယ်မြင်းကိုအရင်ထုတ်ပြီးအောင်မှ C3 တတ်တဲ့အတွက်ကြောင့်မလို့ဒီလေးလာပင်လို့ပြောလဲရပါတယ် Knight F6 အနက်က E4 ဘုံ pressure ပေးရတယ် E5ဒီနားမှာဖြူက E5 ချင်းတမ်းမတက်ပဲနဲ့နောက်ထပ်လုပ်လို့ရတာရတော့ Bishop D3 ရွှေရာမျိုးတွေဒါမှမဟုတ် Bishop နဲ့ B5 ကနေသွားချက်တာမျိုးတွေလုပ်လဲရပါတယ်ပွဲထဲမှာကတော့ E5 တက်ပြီးတော့ကစားရတယ် D takes E5 Knight takes E5 A6 Bishop C4 Wee ဖြစ်နေရဲ့အစက်ဘက်ကိုထောက်ထားတယ် E6 Castle sideBishop E7, Rook E1, Castle side, D4, C takes D4, C takes D4, B5. အနောက်ကသူ့ရဲ့ Light Square Bishop ကိုပြီးရင်ခတ်တော်နဲ့ထုတ်ပြီးတော့ဖြူရကင်းဆိုင်ရွက်ချမ်းကိုချိန်ဖို့ရည်ရွယ်ထားပါတယ်။ B5 တက်ပြီးတော့ Queen ဆိုင်ရွက်ချမ်းမှာ Space Expansion လုပ်ထားတယ်။ Bishop B3, Bishop B7, Bishop E3, Knight C6.Knight takes C6, Bishop takes C6, Knight D2. ဒီနားမှာတခုသတိထားမိပါပါ။အဲ့ဒါတော့ဖြူရဲ့ဒီဘောင်းဟာ isolated ကွင်းဘောင်းဖြစ်နေရပါ။တကယ်လို့သာ minor piece တွေမရှိတော့ဘဲနဲ့လဲထုတ်ထားတဲ့အနေအထားတခု end game ကိုရောက်သွားတဲ့အနေအထားတခုပါဆိုလို့ရှင်ဒီ isolated ကွင်းဘောင်းဟာရန်အားနေသွားမှာပါ။ဒါပေမဲ့ middle game မှာတော့ပြောလို့မရပါဘူး။ဖြူဘက်က development ကိုမြန်ဆန်နဲ့ကစားနိုင်လို့ရှင်Equal ဖြစ်နေအောင်ထိန်းထားနိုင်ပါလိမ့်မယ် Bishop B4 Rook C1 ဒီစစ်က Bishop ကိုချိန်ထားတယ် Rook C8 Bishop G5 ဒီနားလေးမှာတော့ဖြူအားမှားရွှေ့မိပါတယ်အဲ့လိုမျိုး Bishop ကို G5 ရွှေ့လိုက်ခြင်းအပြင် D4 မှာရှိနေတဲ့ပွန်ချကျွေးလိုက်လို့ဖြစ်သွားပါတယ် Aces အနောက်ကမမြင်ပါဘူးတကယ်လို့သာQueen takes D4 စားလိုက်မယ်ဆိုလို့ရှိရင်ဘောတကောင်ကိုလကားစားရမှာပါဥပမာ Knight F1 Queen takes D1 Rook E takes D1 ဆိုပြီးကစားလို့ရှိရင်ဘောတလုံးအသားနဲ့နံပါတ်ချမ်းအသားရပါလိမ့်မယ်ပွဲထဲမှာတော့ Aces ဆိုပြီးရွှေ့ရတဲ့ Bishop H4 Queen A5 အနောက်ကမြင်းကိုစားမယ်ဆိုပြီးတော့ချိန်လိုက်ပါတယ်ဒါပေမဲ့တကယ်ရွှေ့တဲ့ရွှေ့ကွာမှာတော့ဒီညမှာလဲisolated ကွင်းပုံကိုသွားစားတင်တယ်လို့ဆိုပါတယ်အဲ့လိုဆိုရင်ပုံလုံးကိုလကားစားရမှာပါဒါမှမဟုတ်နောက်ထပ်လုပ်လို့ရတာကတော့ G5 ရင်တက်ပြီးတော့ Bishop G3 နောက်ဆုံးတော့မှကွင်းနဲ့ပုံကိုသွားစားလဲရပါတယ်ဝဲမှာတော့ကွင်းလေး5ရွှေ့ပြီးတော့မြင်းကိုစားမယ်ချိန်ထားတယ်နောက်အကောင်တွေကကွင်းဆိုင်ဘက်ထမ်းမှာစုပြုံးပြီးတော့ရှိနေတဲ့ချိန်မှာဖြူကသူ့ရဲ့ကင်းဆိုင်တက်ကိုစပါတယ်Bishop takes S6 ဒီကွာတော်လေးကောင်းပါတယ်ညင်းကိုစားကြင်စားဆိုပြီးပေးကြွေးထားတယ် Bishop takes D2 ဒီနားမှာပို့ပြီးတော့ save ဖြစ်တဲ့ option အနေနဲ့နှက်က G takes S6 စားတာပို့ပြီးတော့ကောင်းတယ်လို့ဆိုပါတယ်ပွဲမှာတော့ Bishop takes D2 ဆိုပြီးတော့သွားစားလိုက်တယ် Queen G4 အဲ့ခါကျတော့အားနဲ့နေရဲ့ G7 ပုံကွင်းရဲ့ Bishop ရဲ့နှကောင်နဲ့ချိန်ထားခံလိုက်ရပါတယ် G6 ဒီနားမှာအနက်ကရုပ်ရက်ကြည့်လိုက်လို့ရှင်လောကမသိတာရဲ့ planner ကြီးကိုသွားရွှေ့မိပါတယ်ပိုကောင်းတဲ့အကွက်နေနေရတော့ကုတာ Bishop G5 ကိုနောက်ဆုတ်ပြီးကာတဲ့နယ်လို့ပြောပါတယ်ပုံလုံးကျွေးရင်ကျွေးရပါစေအဲ့လိုကာလိုက်တာနဲ့ပို့ပြီးတော့ကောင်းတယ်လို့ဆိုပါတယ်တကယ်လို့ Bishop ချင်းလဲပြခံမယ်ဆိုလို့ရှင်နှကပုံလုံးနေတာမှန်ပေမဲ့လည်းposition ကို equal ဖြစ်နေအောင်ထိန်းထားနိုင်မယ်လို့ဆိုပါတယ်။အဖြူရဲ့ဒီဘုံက we ဖြစ်နေတဲ့အတွက်ကြောင့်မလို့အချိန်ချိန်မှာပွန်လုံးပြန်ရနိုင်ရည်ရှိပါတယ်။အဲ့လိုစားခဲ့မယ်ဆိုလို့ရှိရင်ပွဲမှာတော့
Jesus will be your daughter like that. Bishop takes Isis, Diwa, Drolly Lawai. Isika Bishop Ga, Loma Tilo Miawau. Twasa like Dane, Jisika Nibio, Checkmate Loma, so be your change out high. Dianta Lucianle, when at last have your Checkmate Loma. Bishop takes Ewan. Inama, Puel Nesu San Yeno. Bishop G5, Shriam, you Lulu Yai, those who buy. Time at Gawa Yangwa Wamaba. Bing the two out. Bishop Jane Levy, your Tatwa Salusha and Alma, you are going to grab Yai by Yava Lame. Where am I? Bishop takes the ones of your the high boy be may well, never shame you are by. When days Jesus, checkmate, Pinali Mabe, Punai Wabai. We are going in there, or 2 miles away, Pubaka, cooking so, never got, or the other boy of UJ Rabai. D4, Knight F6, Knight F3, D6, Bishop F4, Pua, Niko, Mio, Bishop Bo, F4, Totare, Lena System, or Yuyabai, Nagataro, D7, Knight F6, Netwatare, Ginsen Yan Bonamu, set up with Yuyabai, G6, H3, Bishop G7, E3, Gasagan side, Bishop E2, Knight C6, C3, Rook E8, Knight BD2, E5, Ginsen Yan Defense Ma, Duyali Shiye, Typical Plan Diamond, Naga E5 Debio, Print Type by, Lose Ma, Kia, Santa Mabe Shinye, Chain Pita Jamblove, D E5 Ba, Wakound Hoop Pibai, Bishop G5, Pu Bishop Ga, Bishop G5, Mishri Bene, Bishop G3 Zobio, Now Sole Yai, Dosu Bai. Where Maro, Bishop G5 will be treated like that. Aces, Bishop takes F6, Bishop takes F6, QR, 2 Bishop Gu, Namian at Leto Tawai, Gasagan side. Nalima, who counted Guan in Aro, D5 that the Nelupio by, D5 that be your Mio Maume, together me, 97 Shri Gain, C4 Dame. Any other pure space mark that you have your position or close penny out, train on a mellow so by. Hello, Santa, the close penny game resolution, pure mania, ne Bishop Better, Nelly Gazara, Bobby or Lue Valley man. Where Maro, Gaslin low like that, a Kajaro, Evo, Naga Yen Uau, space expansion low by, now let Jalushin, device that be your. Zam as will be UAI. Night is 2 D5. Who need a madaro? Space diary baga, never chan up to Wabai. We are gone near Lola and Lojana, your yan adjective near Duyabalime. Bishop G4, Pua, Ned Dicego, short eye in it. Like square bishop in label gal and eye. Night D5, B3, Bishop E6. Bishop takes E6, Rook takes E6, C4, Knight C6, C takes D5, Queen takes D5, A3, Rook D8, Rook C1, Bishop E7, B4. Kaunin ne leto like bimelo, ne taya shingwa mutya wawao, space ma taya rae. Now we are ne Bishop Knight Dway Resolution. Pure mean a load that ne bo be your gaumai. Follow as we mean a gaumai, chow nema yaw navy your a debate local ne kaluwa. A5 Naga A5 tab your B4 machine air bone challenge low tie. B5 Tinama B5 metabene B days A4 5 dance ale yaw yawai. Where maro? B5 dead high. You had a lot of debon sacrifice low be your now day dilution. B1 is your tanner chain man. Now got B7 machine here, bon, brush up below yame. Let me you a big side low ten out by. When days B5. Nice C4. Tinali maro, naga, marshwim UI. Go down there, Guanina, or Kuna, blend, I may.
Rookie One ช่วยอาปูกาวมาเอตะแกตรงเนี้ย23ซอยลาแก Rookie 3 Queen Aces Queen B1 ซ้าเพกะซ้าพี่ย่อ position โออีกแว่ผิดเนี่ยเอาထိန်းထားနိုင်မယ်လို့ဆိုပါတယ်ပွဲပြန်ကြည့်တိုင်းမှာဆိုရင်တော့ဒီနေရာမှာ Knight C4 ဆိုပြီးရွှေ့ထားတယ် 25 Knight G4 ဖြူအားသူ့ရဲ့ချောင်းထဲမှာရောင်းနေတဲ့မြင်းကို activate လုပ်ဖို့လုပ်ပါတယ်လောဆယ် A6 ခွက်ကိုချိန်ထားတယ် H5 Knight G5 Knight Takes E5 Knight Takes E5 C5 C5 တက်လိုက်ခြင်းအပြင်ဖြူရဲ့ပုံးတစ်ကောင်ကအစားခံရအောင်ပါပါ Knight C4 C Takes D4 E Takes D4 Queen Takes D4 ဒီကားလေးမှာကူတာနောက်ထပ်လုပ်လို့ရတဲ့တစ်ခုပြရပါပါအဲ့ဒါတော့ B5 တက်ကစားပါတကယ်လို့ Knight Takes A5 စားခဲ့မယ်ဆိုရင် Rook Takes Knight B3 Rook Takes A3 စားဖြင့်ကစားလဲရရလို့ပြောပါတယ်အဲ့လိုကစားခဲ့မယ်ဆိုရင် Knight က Best Pawn တစ်လုံးရပါမယ်နောက်ပြီးတော့ဖြူရဲ့ Isolated Queen ပေါ်အောင်ဆိုလို့ရှိရင်ချိန်မြွေး Knight ကပြန်စားနိုင်တဲ့အနေအထားမျိုးမှာရောက်နေရတွေ့ရပါလိမ့်မယ်အားကြောင့်မလို့ဒီနားမှာလည်း Knight သာရပါတယ်ပွဲမှာတော့ Knight က B5 မတက်ဘဲနဲ့Queen Takes D4 တခါရဲတန်းစားပါတယ် Queen Takes D4 Rook Takes D4 Knight Takes A5 Bishop Takes A3 Rook C8 check Genji 7 Knight Takes B7 ကောင်းလေတော်များလဲထုတ်ပြီးရဲ့အချိန်မှာတော့ရထားနှလုံးစီနောက်ပြီးတော့ Bishop ပြန်မြင်းရဲ့ကြံနဲ့အန်ဂိမ်းကိုရပါပါတယ်တကယ်ဆိုလို့ရှင်ပုံးနေရတပတ်ချမ်းထဲမှာရှိရဲ့အတွက်ကြောင့်မလို့နက်ကပုံးတလုံးတာရဲဆိုပေမဲ့လို့အရင်အသာရစရာအကြောင်းမရှိပါဘူးဒါပေမဲ့လို့ဖြူရဲ့မြင်းကဝင်းဆိုင်ပတ်ချမ်းမှာကြောင်ထဲမှာရောက်နေတဲ့အတွက်ကြောင့်မလို့ဒီနားမှာနက်ကတော်တော်တာရဲပြလာပါတယ်နက်ဒက်စကွဲဘီရှော့ကဆိုလို့ရှိရင်ဖြူမြင်းရုတ်တရက်လာနိုင်မဲ့လမ်းကြောင်းတွေကိုထိန်းချုပ်ထားပြီးတော့ရန်အက်တီဖြစ်နေရတွေ့ရပါတယ် Rook D5 မြင်းကိုလုံးဝထွက်လို့မရအောင်ရထားနဲ့ထပ်ပြီးတော့ပိတ်လိုက်တာပါ Rook B1E3 F takes E3 Rook takes E3 Rook F1 ခုနကနက်က E3 တက်လိုက်တာအကောင်လေးရှင်းလင်းပြေသွားပြီးတော့ UA game position ကိုနည်းပိုပွင့်သွားစေရဲ့ဆိုပေမဲ့လို့နက် game ပေးတာမှရှိနေရဲ့ F7 ပုံးဟာလည်းနောက်လည်အိမ်မှာ target ဖြစ်လာမှာပါ Rook E7 Knight D8 ဒီနားလေးမှာတော့ဖြူအားမှရွှေ့မိပါတယ်ရုတ်တရက်ရွှေ့ပြီးတော့ရထားချင်းလဲဖို့လုပ်တာပိုကောင်းတယ်လို့ဆိုပါတယ် 98 Bishop C5 check King H1 Bishop D4 ဘူဒါဒီနေရာလေးမှာ Bishop D4 မရွှေ့ပဲနဲ့ Rookie D7 ဆိုပြီးတော့မြင်းကိုတိုက်တာပိုကောင်းတယ်လို့ဆိုပါတယ်အဲ့လိုသာရွှေ့ခဲ့မှဆိုရင် Rook Takes F7 check ဆိုပြီးတော့ကစားမှာပဲဖြူအားအရန်မနေအောင်ထိန်းထားနိုင်မယ်လို့ဆိုပါတယ်ဖြစ်နိုင်တဲ့ရွှေ့ခွက်တွေက Rook Takes A7 Knight D6 check King A6 Rook Takes E5 အဲ့လိုတွေကစားပြီးတော့ပွဲကိုနည်းလောက်ဆွဲဆန့်လို့ရမယ်လို့ဆိုပါတယ်ဒီနားမှာတခုရှိရာမြင်းကစီစစ်အခွက်ကိုရှောင်လို့မရဘူးလားလို့မေးစရာရှိပါတယ်ဒါပေမဲ့အဲ့လိုသာစီစစ်ကိုရှောင်ခဲ့မယ်ဆိုလို့ရှိရင်Rook D1 ဆိုပြီးကောက်ရွှေ့ပြီးတော့နက်ကအများကြီးတာဝါနိုင်ပါတယ်အဲ့ခါကျရင်ရထားချင်းလဲမယ်ကင်းပေါ်တက်ပြေးလို့ရှင်တခြား D6 check ဆိုပြီးချက်ရမယ် G3 H4 စားဖြင့်ကစားပြီးတော့နက်ဘက်ကအများကြီးတာရနိုင်ပါတယ်အဲ့ဒီ line way ရတခြား trap ပြီးတော့ပွဲပြန်သွားမယ်ဆိုရင်တော့တခြား D4 ဆိုပြီးနက်ကရွှေ့ရတယ် I see sisရုတ်ရဲ့ bishop ရဲ့ကိုနှကောင်ခွာပြီးချိန်လိုက်ရုတ်ကြီး d7 knight takes d4 rook takes d4 ခုကတော့နဲ့အသာရရှိမှုကပျောက်လောက်နီးပါဖြစ်သွားပါတယ်ရထားနှလုံးစီကျန်တဲ့အန်ဂိမ်းမှာတည်ကြဖို့အရန်များပါတယ်နောက်ချက်အနေနဲ့ကတော့ပုံးနေရအင်းဆိုင်ပတ်ချမ်းမှာတစ်ဖက်တည်းမှာပဲစုပြုံပြီးရရှိနေရပါဒီနေထားမှာနိုင်အောင်ဝစားဖို့ကမလွယ်ပါဘူး rook c2H4 Rook C F2 F5 King H2 King F6 Rook E2
รูดีดูนั่นก็อย่าท้าเจนเลมลาสูอีเมียเลยปกมันสูรุเชนออย่าท้าเจนเลไลดูเชนอย่าท้าตะลงเจนสีจังแง่แม่สูรุเชนอ่ะนายกษัตริย์ด้วยปูวิยอบเช่นนายมาเลยแต่แม่คู่นี้ท้ามารออย่าท้าเลไลแม่สูรุเชนเอามานั่นก็นายยาบุไม่รู้เอว่าวบาลุเลยสรอป้อนเนี่ยคุณอาเปียวรู้แค่ได้มาไว้ชินเนี่ยด้วยจังไม่รู้ป่ะผิวอ่ะจังแง่ตู้อย่าท้าตะลงအလဲမခံမဲနဲ့ပပြေးနေမြာကာလာဘလုံးအနောက်ကဘာမှလုပ်လို့မရပါဘူး Rook F2 Rook D1 နောက်ကဒီတစ်ခါတော့ရထားချင်းမလဲတော့ဘဲနဲ့သူကိုယ်တိုင်ရှောင်ဝေးလိုက်တယ် G3 ဒီနားလေးမှာဖြူကမှားရွှေ့နေပါတယ်အဲ့လိုမျိုး G3 တက်ပြီးတော့ Pawn Structure ကိုဖြတ်မဲ့အစား Waiting Move တွေနဲ့စောင့်နေပါတယ်ဥမာရထားကို B2 ကိုရွှေ့ရမျိုးကြီးဒါမို့C2 ကိုရွှေ့ရမျိုးတွေအဲ့လိုမျိုးတွေရှောက်ရွှေ့ပြီးတော့ဒီပုံးနှလုံးကိုဒီအိုင်းလေးထားပြီးတော့အသားလေးစောင့်နေတဲ့မှာပဲ။ပွဲမှာတော့ G3 တက်လိုက်တယ်။အဲ့ဒီခါကျတော့ H3 G3 check Gates G3 Pawn Structure ပြောင်းသွားပြီးတော့နောက်ဘက်ကနိုင်စားဖို့ခွင့်လန်းနေပိုရှိလာပါတယ်။ခုနေထားမှာရထားချင်းလဲမယ်ဆိုလို့ရှိရင်တော့အနက်လုံးဝနိုင်မှုသေးကြတော့ပါပဲ။ဖြူပုံးကဒီညာလောက်မှမရှိဘဲနဲ့နက်ပုံနေရရှိတဲ့မှာပိတ်နေလို့ရှင်တော့ဒီနေထားအသေးကြဖို့များပါတယ်။ဒါပေမဲ့အခုနေထားမှာတော့နက်ပုံနေရရှိမှာခံနေရမဟုတ်တဲ့တော့ကြောင့်မလို့အချိန်ချိန်မှာဒီပုံနေရရှိတတ်လာနိုင်ပါတယ်။အဲ့လိုပတ်စပုံနေရှိနေတဲ့ကြောင့်မလို့တိတ်ခုကံမိုးပါမလွယ်ပါဘူး။ Rook 7 D3 check Rook F3 Rook takes F3 check King takes F3 Rook D3 check King G2King G5 Rook C2 King H4 Rook C4 check King G5 Rook B4 Rook E3 Rook C4 Rook E4 ဘောတကောင်တာနေရတဲ့ကြောင့်မလို့ရထားချင်းလဲမလာမေးရတယ်လဲလိုက်တာနဲ့ဖြူရှုံးမှာပါ Rook C3 Rook A4 King G3 King H5 Rook F3 Rook A2Rook F4 Rook E2 နောက်ပိုင်းကွက်တရအနေနဲ့ရှေရောဒီအနေပဲဆက်ကြည့်လိုက်ပါမယ냐마တော့ဖြူပုံးပါဝါပြီးတော့နှက်ကနိုင်ွားလောက်ပြွားပါပြီဒီညာလေးမှာပဲဖြူဘက်ကအရှုံးပေးပါပါတယ်တရားပွဲအနေနဲ့ကတော့ဘုတ်တွမ်းမှာအစားခဲ့တယ်ဖြူဘက်ကကိုကျော်ဦးရဲ့နှက်ဘက်ကပွားလေးကိုပွဲဦးရေးချတာပါတယ်Evo, C6, Knight C3, D5. ဒီပွဲမှာတော့အရန် solid ဖြစ်တဲ့ Garrogan defense ကိုတွေ့ရပါတယ်. D3. အခုလိုမျိုး D3 တက်ကစားတာကတော့ anti Garrogan line လို့ခေါ်ကြပါတယ်. Yes Evo. Yes Evo. Queen C7. ဒီနားမှာအနောက်က Queen ချင်းလဲပြီးကစားလဲရပါတယ်. ပွဲမှာတော့ Queen C7 ဆိုပြီးရွှေ့တယ်.F4, G6, Knight F3, Bishop G4. ဒီနားလေးမှာအခုလိုမျိုး Bishop G4 ရွှေ့လိုက်တာရမ်းမကောင်းပါဘူး။ဘာလို့လဲဆိုလို့ရှင်သူကညာလောက်မှာ H3 တက်လိုက်မယ်ဆိုလို့ရှင်ဟိုပဲ Knight Bishop ကနောက်ပြန်ဆုတ်လို့မရပါဘူး။အဲ့ခါကျတော့ Bishop ရဲ့အမြင်ရလဲပြီးတော့စောစီးမှာပဲ Bishop ပဲကိုဆွန့်လို့အောင်မှာပါ။ဟိုနောက်ဘက်ထဲပြန်ဆုတ်လို့ရှင်လဲအလဲရနှစ်လဲတော့လဲကားကုန်သွားပါလိမ့်မယ်။ဟိုကြတော့ပိုကောင်းတဲ့အကွက်နေနဲ့ Bishop G7 ဆိုပြီးတော့ရိုးရှင်း develop လုပ်တင်တယ်ပြောပါတယ်။ဘွဲမှာတော့ Bishop G4 ရွှေ့တယ်။ Bishop C4 Bishop takes F3 Queen takes F3 Bishop G7 Bishop D2 Knight D7 Castle Queen side B5 နောက်ကင်ကစန်တာမှာပဲရှိနေသေးတဲ့အချိန်မှာခုလိုမျိုးပေါ်နေဦးစွတ်တတ်တာသိတော့မကောင်းပါဘူး
short days of 7 check. ဒီနေရာတော့မှာကွန်ပျူတာကတော့တခြားပြီးသူရွှေရာမျိုးကနည်းသေးပုံကြီးတာရစီမဲ့ပြောပါတယ်။ဝရဲမှာကတော့တခြား days of 7 check ဆိုပြီးတော့သူကစိတ်ဝင်စားဖို့ကောင်းတဲ့ the shop sacrifice ကိုလုပ်လိုက်တယ်။အဲ့ခါကျတော့ get days of 7 e5 king e8 knight takes b5 နောက်ကရထားနဲ့ပင်မိနေရာကိုဝင်ကောင်းယူပြီးတော့သူကပုံလုံးထပ်စားရပါတယ်။Queen B6, C4, Rook B8, B2 ကွက်ကိုလှမ်းပြီးချိန်လိုက်။ Bishop A5, D ကွက်လေးကတော့တော်တော်ကောင်းပါတယ်။နောက်ထပ် Bishop လုံး sacrifice ထပ်လုပ်လိုက်တာပါ။ကျွန်တော်ကဖြူနေရာမှာဆိုလို့ရှိရင်တော့အခု playing style မျိုးနဲ့အဲ့လိုရွှေပတ်မျိုးလုံးဝရှာတွေ့မှာမဟုတ်ပါဘူး။ခုနလေးရတယ် Bishop လုံး sacrifice လုပ်ထားတယ်။အခုဆက်ပြီးတော့နောက်ထပ် Bishop လုံးပေးကြွေးလိုက်တယ်။Queen takes e5. Queen takes e6. Bishop လုံးပြေးလိုက်ရပြီမဲ့လို့မြင်းကိုပြန်စားမယ်ဆိုပြီးတော့ကောက်ချိန်ထားပါတယ်။ Queen b6. နတ်ကဘာမှတိတ်လို့မရပါဘူး။တကယ်လို့များ Queen ကို d8 ကိုသွားရွှေ့မယ်ဆိုလို့ရှင်ပြန်သာရှိပါတယ်။အဲ့ခါကျရင် Rook takes d7 ဆိုပြီးစားရခံရမယ်။ Queen နဲ့ပြန်စားရင် Knight c7 check. King d8. Rook d1 ဆိုပြီးတော့ကွင်းရဲ့ကင်းရဲ့နှကောင်ထပ်ပြီးတော့ကွင်းရပါလိမ့်မယ်။ဝဲမှာတော့ဒီနေရာတော့မှကွင်းပြီးဆဲဆိုပြီးနှကရွှေ့ရတယ်။ Queen takes d7 check ပြန်ပေးရတဲ့အမြင်ကိုဖြူကကောက်စားပြစ်တယ်။ King f8 Queen takes e7 Queen takes e7 Knight takes e7 ကွင်းနေကိုလဲထုတ်ထားတယ်။ Knight takes is King c2 Knight g4နက minor piece တလုံးအသာရပေမဲ့လို့ဖြူဘက်မှာ queen side ဘက်ချမ်းမှာ pass pawn 3လုံးရှိနေပါတယ်။အားကြောင့်မလို့ compensation အကြီးပြန်ရပါတယ်။ loss ရမှာတော့ e3 ကွက်ကနေခွာချက်လုံးမဲ့ဆိုပြီးတော့လာချိန်ထားတယ်။ rook d7 king f7 knight c6 rook b8 king c3 h5 h4 knight d3g3 knight f5 rook e1 king e6 rook d3 rook c8 knight d4 check knight takes d4 rook takes d4 rook h8 နောက်ကအကောင်လေးကိုဆက်ပြီးတော့လဲဖို့လုပ်ပါတယ်ဘယ်လဲဘက်နဲ့ကစားမယ်ဆိုလို့ရှိရင်လည်းအရန်တော့မလွယ်ပါဘူးဒီနားမှာရွှေ့လို့ရတာကြီးက rook a ရွှေ့လို့ရမယ်ပြောတယ်ဒါမဲ့နောက်လေရလို့ရှင်ကဖြူရဲ့ကွင်းဆိုင်ပေါ်နေရတွေ့ရွေ့နဲ့တက်လာကြမှာပါအဲ့ဒါကြီးဥတာဖို့ကတိတ်တော့မလွယ်ပါဘူးဝဲထဲမှာကတော့ rook h8 ဆိုပြီးတော့လဲဖို့လုပ်တယ် rook e1 rook takes d4 rook takes d4 king f5 rook d7 bishop f8 b4 e6 rook f7 check ဒီနားမှာကွန်ပျူတာကတော့အဲ့လိုမျိုးသွားချက်မနေရဲနဲ့ A4 တန်းတက်တာပိုကောင်းတယ်လို့ဆိုပါတယ်။ဝဲမှာကတော့ Rook F7 ချက်နဲ့သွားချက်တယ်။ King G4 Rook F6 King takes G3 A4 Bishop E7 Rook takes G6 check King takes F4 Rook takes E6 Bishop takes H4 A5Bishop e1 check game b3 h4 ခုနကအကောင်ကြီးလဲထုတ်လိုက်တာနံပါတ်က pass pawn တစ်လုံးပြန်ရသွားပါတယ် a6 bishop f2 rook f6 check king and bishop ရဲ့နှကောင်ထပ်ပြီးတော့ချိန်ထားတယ် king g3 e6 ညာလေးမှာ rook g6 check နဲ့ချက်တာပိုကောင်းတယ်လို့ဆိုပါတယ်ပွဲမှာတော့e7 တက်တယ် h3 e7 rook e8 ဦးဒါတော့ဒီနေရာမှာပိုကောင်းတဲ့အကွက်အနေနဲ့ h2 တက်ပြီးတော့ queen e ကိုလှုပ်တင်တယ်လို့ပြောပါတယ်အဲ့ခါကျရင် view က rook a6 နဲ့သွားပြီးတော့ကားမယ်အဲ့ခါကျတော့မှ rook e8 ရွှေ့မယ်အဲ့လိုကစားလို့ရှိရင်နတ်တောင်မှအနေနဲ့ပိုတာမယ်လို့ဆိုပါတယ်ဖြစ်နိုင်တဲ့ရွှေ့ကွက်တွေကတော့
C5, Rook E7, Rook H5, King G2, အဲ့လိုတွေကစားပြနိုင်တယ်လို့ဆိုပါတယ်။နောက်ပေါ်ကအဲ့လိုကစားပြပြန်မယ်ဆိုရင်ကွင်းယူရောမှာဖြစ်တဲ့အတွက်ကြောင့်မလို့ဖြူရထားနဲ့လဲထုတ်ပါမယ်။အဲ့ခါကြလို့ရှိရင်အနက်ရထားရဲ့ Bishop ရဲ့ဟာဒီကွင်းဆိုင်ဘက်ထန်တန်းထဲမှာရှိနေတဲ့ပွန်သုံးလုံးကိုတာယာပဲထိနိုင်သွားမှာပါ။ဝဲပြန်ကြည့်မယ်ဆိုရင်တော့ဒီနေရာမှာ Rook E8 ရွှေ့လိုက်ပြီရဲ့ Rook G6 check King F4 Rook H6 King G4 Rook H7 King G3 C5 H2 A7 အခုကတော့ဖြူပေါ်နေရလဲဝင်းယူပေါ်ကတကွက်လောက်ပဲလိုရောရဲ့အတွက်ကြောင့်မလို့တိတ်တော့မလွယ်တော့ပါဘူးလက်ပေါ်ရဲ့ဖြူရထားရဲ့လဲထုတ်လိုက်မယ်ဆိုလို့ရှိရင်တော့မှရှိရန်ရောက်လုံးနေရဲ့ဖြူပွန်းတွေကိုထိမ့်ဖို့ကမလွယ်ပါဘူး King G2 King C4 H1 Queen Rook takes H1 King takes H1 B5 Rook C8 B6 Rook takes C5 check King D3 Rook C8 B7 ဒီနားမှာကတော့ဖြူနိုင်ွားရီလို့ပြောလို့ရပါတယ်ဒီပွန်းနှလုံးအတွဲဟာလိုပဲဖြစ်ဖြစ်ကွင်းရမှာပါ Rook E8 A8 Queen ဒီနေ့လေးမှာပဲနှစ်ဘက်ကအရှုံးပေးပြီးတော့ဖြူဘက်ကနိုင်သွားပါတယ်ဒီနေ့ပြောခဲ့တဲ့ CCC Rapid Tournament 26 Round 2 Top Games League Review Season တော့ဒီမှာပဲရပ်လိုက်ပါမယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ